Okay, TBH Labs နေကြိုဆိုပါရစေ။ဒီနေ့ဗီဒီယိုကတော့ရှင်းတယ်။ Samsung နဲ့မှနောက်ဆုံးထွက်ထားတဲ့ mid range 3မျိုးအဲ့ဒီ3မျိုးကိုရှင်းပေးမယ်။ဘယ်လိုလူတွေအတွက်ဘယ်ဖုန်းကတင့်တော်မလဲအဲ့ဒါကိုတစ်ချက်ကြည့်လိုက်အောင်။ဆိုတော့ဒီနေ့ရှင်းပေးမယ့်3လုံးက Samsung ရဲ့ Galaxy A14 ရဲ့ Samsung Galaxy A34 ရဲ့ Samsung Galaxy A54 ရဲ့ဒီနေ့မှာ tips and tricks တွေတခုပြောပြချင်တာကဒီ Samsung ရဲ့ A series တွေမှာပေါ့နော်ဘယ် series ကအသစ်လဲဘယ် series ကအဟောင်းလဲအဲ့ဒါကြည့်ချင်လွယ်တယ်အနောက်ကကဏ္ဍကိုကြည့်ကြည့်ဥပမာအနောက်ကကဏ္ဍက4ဆိုလို့ရှိရင်ဒါနောက်ဆုံးထွက်ထားတာနောက်ဆုံးကကဏ္ဍက3ဆိုလို့ရှိရင်ဒါခုနှစ်ကထွက်ထားတာအရှိကကဏ္ဍကကြတော့ကဏ္ဍများလေ model မြင့်လေဒီနေ့ရှင်မှာက A14 A34 A54 ဆိုတော့1 3 5အနောက်က4ဆိုတော့နောက်ဆုံးထွက်ထားတဲ့ကောင်တွေကြီးပဲဆိုတော့ Samsung ကဒီနှစ်မှာဖုန်းတွေကိုတော်တော်လေးကိုရိုးရှင်းရှင်းဖြစ်သွားအောင်လုပ်လိုက်တာအရင်တုန်းကလို model အမြင့်ဆိုလို့ရှိရင်ဒီဇိုင်းတစ်မျိုးအနှိမ့်ဆိုလို့ရှိရင်ဒီဇိုင်းတစ်မျိုးအဲ့လိုမဟုတ်တော့ဘူးအနောက်ကနေကြည့်လိုက်ဖုန်းသုံးလုံးကိုခွဲလို့တော့မရတော့ဘူးဒီ Galaxy A14 မှာဆိုလို့ရှိရင်အနောက်ကဒီ stripe လေးတွေလုပ်ပေးထားတဲ့ဒီအဲ့ဒီ texture လေးဖြစ်နေတယ်ဒါကလွယ်လို့ရှိရင်တိတ်များများဆဆခွဲလို့မရတော့ဘူးတကယ်အဲ့ဒီအချက်ကတော်တော်လေးမိုက်သွားစေတယ်ကင်မရာ3လုံးကိုဒီတိုင်းရိုးရိုးရှင်းရှင်းလေးထည့်ထားတယ်ဒီ3ခုစလုံးမှာပေါ့နော်ကင်မရာဘက်မြေလို့တက်တက်မရှိတော့ဘူးဒီ S23 Ultra အထိသုံးတဲ့ design language ကိုပဲ A series ရဲ့လုံးဝအနိုင်ဆုံးအထိအလဲအလက်တွေရောအနှိမ့်တွေရောအမြင့်တွေရောအကုန်လုံးကိုဒီ design language တွေတစ်ခုတည်းကိုသုံးထားတယ် design language လို့ပဲပြောတာတကယ် design ကတော့အစားအဆုံးပဲတူနိုင်မလဲပေါ့နော်ဥပမာအဖြစ်ကျွန်တော်တို့ချင်းကိုကြည့်လိုက်မယ်ဆိုလို့ရှိရင် Galaxy A14 ရဲ့ချင်းက Galaxy A34 တို့ A54 တို့အဲ့ဒီကောင်တွေရဲ့ချင်းတွေထက်တိတိကျကျပိုကြီးမယ်ဆိုတော့ notch မှာရှင်းကြည့်လိုက်မယ်ဆိုလို့ရှိရင် A34 ရဲ့ notch ကတိတိလေးဖြစ်သွားမယ် A54 မှာကျတော့ notch နဲ့မဟုတ်တော့ဘဲနဲ့ဒီလိုမျိုး punch hole တိတိလေးပဲဖြစ်သွားမယ်အရှိဘက်ကနေကြည့်မယ်ဆိုလို့ရှိရင်အဲ့ဒီဖုန်း3လုံးကိုအဲ့လိုကြည့်ပြီးတော့ခွဲလို့ရတယ်ပေါ့နော်အလေးချိန်အရမှာတော့အကုန်လုံးကဒီဖုန်း3လုံးစလုံးက200 gram ဝန်းကျင်လောက်စီပဲလေးတယ်အလေးဆုံးနဲ့အပေါ်ဆုံးနဲ့က3 gram ပဲကွာခြားမှုရှိတယ်ဒီဖုန်း3လုံးစလုံးကိုမှ A14 က IP rating မပါဘူး A34 နဲ့ A54 နဲ့ကကျတော့ IP67 dust and water resistant rating ပါတယ်ပုံမှန်သဲဝင်တာရေဆိုတာလောက်ကိုခံနိုင်တယ်ပေါ့ဒါပုံမှန်တခြား brand mid range ဖုန်းတွေမှာဆိုလို့ရှိရင်ပါလိမ့်မရှိဘူးဒါပေမဲ့ဒီတစ်ခေါက် A series တွေမှာပါလာတာက Samsung ရဲ့တခြား brand တွေနဲ့နည်းနည်းကွဲထွက်နေတဲ့တစ်ချက်လေးပေါ့နော် build quality ဘိုင်းကပြောမယ်ဆိုလို့ရှိရင်တော့ဖုန်း3လုံးစလုံးအောင်ကောင်းတယ်ဒါပေမဲ့ A14 ကတော့နည်းနည်းလေးထူမယ်ပြီးတော့ဘေးပေါင်တွေအနောက်ဘက်က cover တွေအဲ့ဒါတွေကနည်းနည်းပို့ပြီးတော့ plastic ဖြစ်မယ်သူ့ရဲ့အကိုကြီး A34 တို့ A54 တို့နဲ့ရှင်းလိုက်မယ်ဆိုလို့ရှိရင်တော့အဲ့လိုမကောင်းလို့ဖြစ်သွားတာပေါ့နော် A34 နဲ့ A54 နဲ့ကတော့မျက်စိပိတ်ပြီးတော့ကင်ကြည့်လိုက်ရင်လုံးဝအတူတူပဲခလုံးနှိမ့်ရတဲ့ခံစားချက်တွေကအစား texture တွေကအစားသုံးထားတဲ့ material တွေအထူအပါးတွေအလေးချိန်တွေအကုန်တူတူပဲ speaker မှာကျတော့ A14 မှာ speaker တစ်လုံးပဲပါမယ်ဒါပေမဲ့A34 နဲ့ A54 နဲ့ကစပြီးတော့အကုန်လုံး stereo speaker တွေဖြစ်သွားမယ်အတန်းကလည်းအတူတူပဲ display ဘိုင်းမှာက A14 ပေါ့နော်ကျွန်တော်ဒီနေ့ compare လုပ်ပေးတဲ့ကောင်က A14 LTE 5G version မဟုတ်ဘူးသူ့မှာ PLS LCD 1080p A34 နဲ့ A54 နဲ့မှာ Super AMOLED ဖြစ်သွားမယ် A14 နဲ့ A34 နဲ့က size နည်းနည်းလေးပိုကြီးတယ် 6.6 inches A54 ကကျတော့ 6.4 inches A34 နဲ့ A54 နဲ့နှစ်ခုစလုံးမှာ 120Hz ဖြစ်မယ် A14 ကတော့ 60Hz ပဲပြီးတော့ A34 နဲ့ A54 နဲ့မှာ Corning Gorilla Glass 5ဖြစ်သွားမယ်ပြောရရင်ဗျာဒီဖုန်းနှလုံးရဲ့ display ကလုံးဝကျစင်လုံးဝအနှစ်ကြီးပေါ့နော်သူ့ဈေးမှာပြောပါတယ် battery ဘိုင်းမှာကဒီဖုန်း3လုံးစလုံးမှာ 9000 mAh ပါတယ်ဒါပေမဲ့ SoC မတူတာဖြစ်တဲ့အတွက် A34 ကနည်းနည်းလေးပို့ပြီးတော့မဆိုးစလောက်လေးအားပို့ခံတယ်ဒါပေမဲ့3လုံးစလုံးကိုချွေချွေတာသုံးမယ်ဆိုလို့ရှိရင်2ရက်သုံးလို့ရတယ်ချွေချွေတာမသုံးဆိုရင်တော့ကိုယ်ဒေါသနဲ့ကိုယ်ပဲပေါ့နော် Okay camera မှာကဒီနှစ်မှာ main camera တစ်လုံး ultra wide တစ်လုံး macro တစ်လုံး3လုံးပါတယ်အဲ့ဒါအကုန်တူတူပဲဒါပေမဲ့ sensor တွေမတူဘူးဒီနေရာမှာကျတော့ A54 ကတခြားသောနှလုံးထက်တိတိကျကျကိုပိုကောင်းပါတယ် A54 ကကင်မရာကိုဦးစားပေးခြင်းတဲ့သူတွေအတွက် recommend ကောင်းကောင်းပေးလို့ရတယ်ဆိုတော့ကျွန်တော်တို့ဒီမှာ test shot လေးတစ်ချက်ပြထားတယ်ပေါ့နော်အဲ့ဒါလေးရှင်းကြည့်လိုက်
performance ဘိုင်းကတော့ဒီဈေးနဲ့ SOC နဲ့ price to performance ပေါ့နော်အဲ့လိုရှင်းကြည့်လိုက်ရင် A34 က price to performance အကောင်းဆုံးလို့ပြောလို့ရတယ် Annual benchmark တွေအရရော real life gaming test တွေအရရော A34 က A54 ထက်10%လောက်လေးပဲပိုနေတယ်ဒါပေမဲ့ဈေးကကြတော့10%မကလေးကွာတယ်ပေါ့နော် Okay ဆိုတော့အားလုံးပြီးသွားပြီဆိုတော့နောက်ဆုံးမှာစိတ်ထိခိုက်စရာစကားများကိုစပြောရမှာဖြစ်ပါတယ်အဲ့ဒါကတော့ဈေးနှုန်းပါဆိုတော့ဈေးနှုန်းတွေကိုကျွန်တော်ဒီမှာပြပေးထားတယ် Galaxy A14 က 464GB ကို9,3500 4128ကို9,8900 6128ကို6,2500ဒီနေရာမှာကျွန်တော် recommend အပေးခြင်းဆုံးကတော့464 9,3500ပဲဘာလို့ဆိုတော့အဲ့ထက်နည်းနည်းဈေးပိုသုံးနိုင်ပြီဆိုလို့ရှိရင် A34 လောက်အထိကိုတက်လိုက်တာကိုကျွန်တော်အများကြီးပို့ပြီး recommend ပေးခြင်းတယ်သူဆိုလို့ရှိရင် A34 မှာက 8128GB ကို10,9500နဲ့ရမယ် A54 ကကြတော့8256ဖြစ်သွားပြီးတော့14,9000ကျမယ်ပုံမှန်လေးလည်းမပြောရအောင်ဈေးသက်သာတဲ့အထဲမှာတော့မပါဘူး Samsung ကဈေးပေါ်တဲ့ brand တစ်ခုမဟုတ်ခဲ့ပါဘူးမိတ်ဆွေဒါပေမဲ့သူများတွေထက်တာတဲ့ software သူများတွေထက်ပိုကြပေးတဲ့ update တွေနဲ့ refine ဖြစ်တဲ့ user experience ကိုလည်းဘယ်သူမှမမေ့ဘူးဒီနေ့မှာအခုချိန်ထိဒီဗီဒီယိုဆက်ကြည့်နေသေးတယ်ဆိုလို့ရှိရင်တော့ခင်ဗျား Samsung fan တယောက်ဆိုတာသိကြတော့ရှိပြီဆိုတော့ဘယ်သူတွေအတွက်ဘယ်ဖုန်းကိုရွေးတင်လဲအဲ့ဒါကိုကျွန်တော်ရဲ့အမြင်လေးပြောပြမယ်ကိုက game ကိုပဲအဓိကထားစော်တာကင်မရာတွေဘာတွေ view မဆိုင်ဘူးเนาะကင်မရာရိုက်ပေးရမယ်ဆိုတော့လည်းမရှိဘူးဆိုလို့ရှိရင် A34 ကဒီသုံးလုံးထဲမှာအတန်ဆုံးဖြစ်လိမ့်မယ် A14 ကကြတော့ဒီ secondary ဖုန်းမျိုးသုံးရင်ပဲဖြစ်ဖြစ်ပေါ့ပေါ့ပါသုံးမယ်ဆိုတော့လူကြီးတွေပဲဖြစ်ဖြစ်သူတို့တက်ပိုအဆင်ပြေလိမ့်မယ် A54 ကကြတော့ flagship replacement အနေနဲ့ခင်ဗျားကြစ်လက်ပေါ့နော်ဖုန်းကိုလည်းအရင်မကြီးချင်ဘူးကင်မရာကောင်းကောင်း build quality ကောင်းကောင်းကိုလိုချင်တဲ့သူတွေအတွက်အကိုက်ဆုံးဖြစ်လိမ့်မယ်ဆိုတော့ခင်ဗျားတို့ရောဒီ Samsung ရဲ့ Galaxy lineup ထဲမှာ A14, A34, A54 သုံးလုံးစိမ်းမှာဘယ်ကောင်အတန်ဆုံးလို့ထင်လဲခင်ဗျားသာဆိုလို့ရှိရင်ဘယ်ဟာကိုရွေးပြစ်လိုက်မယ်လို့ထင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးခေါ်တော့လို့ရပါတယ် Okay နောက်နေ့မှတွေ့တော့